ိုင်းနိုင်ငံလော်ပူရင်ပြည်နယ်ကဒီစေဒီဟာရေထဲမှာလုံးဝမြုပ်နေတာအခုဆိုရင်အနှစ်20လောက်ရှိနေပါပြီ။အဲ့ဒီအနားမှာဆယ်တခုဆောက်တုံးကဇေဒီရေမြုပ်သွားတာပါ။ဒါပေမဲ့ဟိုတယ်လောကမိုးခေါင်ရေရှားမှုဖြစ်ပြီးရေမြက်တပြင်းတွေနှိမ့်ကျသွားခဲ့ရာကနေဗုဒ္ဓရုပ်ဘွားတော်အပါအဝင်ဇေဒီအပြည့်အစည်းတွေပြန်ပေါ်လာခဲ့ပါလေ။ထိုင်ကဒီစေဒီကိုဖူးခဲ့ဘူးကြတဲ့ရွာသားတွေအတွက်တော့အတိတ်ကိုပြန်ပြောင်းသတိရစရာတွေဖြစ်ခဲ့ပါလေ။มันมีความสําคัญทางใจนะครับแล้วก็ทุกสิ่งที่อยู่ในวัดน่ะစေဒီတဲ့မှာမြင်ရတာဒီအားလုံးဟာလွမ်းစရာတွေရှိပါပဲ။ကျွန်တော်ငငယ်တုန်းကတငယ်ချင်းတွေနဲ့ဒီမှာအမြဲဆုံကြလေးရှိပါတယ်။စေဒီရှိရာဆင်ရုပ်ထုကြီးတွေမှာကစားကြပါလေ။ဒီနေရာဟာငယ်ချင်းကလေးဘဝရဲ့အမှတ်တရနေရာပါ။มันจะเหมือนว่าเป็น landmark ของเด็กสมัยนั้นဒီအောက်ကနေပြန်ပေါ်လာတဲ့ဇေဒီတော်နေရာကိုကဘာလက်ခီးတဲ့တွေဖျားဘူးတွေအများကြီးလာကြပါတယ်မိုးခေါင်ရေရှားမှုတန်းကတော့အတော်ကြီးကိုထိခိုက်မှုတွေဖြစ်စေခဲ့ပါတယ်ဒီရေလောင်ငန်းကြီးကအနီးအနားကပြည်နယ်တွေမှာရှိတဲ့လင်းမြေတွေကိုရေသွဲတန်းပေးဖို့ဖြစ်ပါတယ်ဒါပေမဲ့ရေလောင်ငန်းထဲမှာရေတွေအလုံးလောက်မရှိတော့ပါဘူးမြေတွေခန့်ချောက်ပြီးစပကင်းတွေတည်ကုန်ကြပါပြီ